ဒီနေ့မှာတော့ထူးๆဆန်းๆပေါ့နော်ဒီပကတ်တေကိုပူဇော်ပတတ်ထားတဲ့ næs င်တခုအကြောင်းကိုကျွန်တော်ပြောပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာအဲဒီပကတ်တေကိုဘာကြောင့်ဒီ næs င်ပပလက်လင်မှာပူဇော်ထားတာလဲဆိုတဲ့အကြောင်းရင်းကိုကျွန်တော်အသေးစိတ်ပြောပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့အစီအစဉ်လေးကိုမတင်ဆက်မပေးခင်မှာကျွန်တော်ရဲ့ assign our entertainment 2ဆိုတဲ့ပေါ့နော်အပေါ်မှာတက်တွဲထားတဲ့ပေလေးကိုလည်း live follow မလုပ်ရသေးတဲ့သူငယ်ချင်းမိတ်ဆွေများရှိလို့ရှိရင် live follow လေးနဲ့အားပေးထားဖို့လည်းတောင်းဆိုပါရစေခင်ဗျာโอเคကျွန်တော်တို့ဒီအကြောင်းလေးကိုဆက်ပြီးတော့ပြောရအောင်ပေါ့နော် ဒီထူးထူးဆဆနတ်စင်လေးရှိရဲမြို့နယ်ကတော့ထိုင်းနိုင်ငံခွန်เกယ်မြို့နယ်တဲကနတ်စင်လေးတခုဖြစ်တယ်ပေါ့နော်ဒါမိန်လမ်းမာကြီးပြီးပါတယ်တရှိပါတယ်တဲ့အပီတော့ဒီယွာအနီးနာမှာလည်းဖြစ်တယ်ပေါ့နော်အဲ့နာမှာယွာလေးလည်းရှိတယ်တဲ့အဲ့ယွာကလူတွေကလည်းဒီနတ်စင်ကိုအရင်လိုယုံကြည်အာထာကိုးွယ်ကြတယ်ပေါ့နော်လာကုံကလည်းဒီထွတ်မဲ့ရက်တည်းထိုင်းနိုင်ငံမှာကတော့ ၆၆ရက်နေ့တကြိမ်၊လကုံပြီးတစ်ကြိမ်၊၃ကြိမ်ထွက်တယ်ပေါ့နော်။ဒီถี่ထွက်ရက်မတိုင်းငယ်အရှိရဲ့တွေမှာဆိုလို့ရှိရင်တဲ့ဒီဘူလာရဘူးလို့ပူဇော်ပတ်တာပြီးတော့ချက်ကနေတောင်းတဲ့သူတွေနဲ့တော်တော်လေးကိုမှစီကားတယ်ပေါ့နော်။အဲလူစီကားလားမစီကားလားဆိုလားကိုဒီပကတ်တွေကိုကြည့်ရုံနဲ့တင်သိတယ်ပေါ့နော်။ဒီဘဘိုးရဲ့နတ်စင်ကိုပေါ့နော်။ထီကနန်းထွက်ရက်မတိုင်းငယ်၆၆ရက်အလိုလကုံကာဒီအလိုတွေမှာဆိုလို့ရှိရင်တဲ့ဒီမှာချက်ကနန်းလာတောင်းတဲ့သူတွေနဲ့စီကားတိုက်မြိုက်တယ်ပေါ့နော်။ဒေသခံတွေရဲ့ เออเปาะเปาะแจ๊ะอะหยาบ่เนาะดินักสินมาดิโลปะแคดดิปูโซปาตายะจิเนี่ยอติกาอาจารย์อินผิดบ่ล่ะบ่เปาะเปาะล่ะก็တော့บ่เนาะอิงแน่ก็ดิมานักสินสิตาတော့มันแน่ดิพุพูโห่โบเนาะเจ้าจ่อก็เลยลาหยอกไปรอไอ้แม้ตองแน่ตูดิเฉกนั้นตองแน่ตูดิสิจาเลยบ่เนาะดังแม้กูลောက်တော့ไม่สีกล้าอูบ่เนาะไอ้นี่มากันสัดแน่ตูดิจาก็เลยดิพุพูไอ้แม้ไปโดตูโลปอกจาเลยบ่เนาะปอกแต่อาจาก็รอไอ้แม้แท้มาพุพูว่าตูโลอัดตาโห่เลยดิกันสัดแน่ตูโห่ตูเปลาะเลยบ่เนาะตูโลจินาก็รอโห่โตจินโลขอเลยบ่เนาะดา ထိုင်းလိုပြောမဲ့ဆိုရင်တရုတ်ခုန်လေးပေါ့နော်တရုတ်ထိုင်ခုန်လေးသပွဲလေးပေါ့နော်အဲ့လားတွေကိုအလိုရှိတယ်လို့ဖိုးဖိုးကအိမ်မက်ထဲမှာပြောတယ်ပေါ့နော်အဖိုးဖိုးပြောတဲ့ကဏန်းကိုလေတလူအိမ်မက်ထဲကပေးတဲ့ကဏန်းကိုထိုးတဲ့ခါမှာပေါက်တော့အဲ့ဒီမှာရွာသားတဆူကအဲချဲသွို့မို့ထီပေါက်တော့ပေါ့နော်အဖိုးဖိုးလိုအပ်တဲ့ခုံနေတယ်လာပေးတယ်ပြီးတော့လေဒီခုန်အစပေါ့နော်နောက်ထဲလဲထိုင်တို့ပြုတ်လို့ရအောင်ဆိုပြီးတော့ဒီပခတ်တည်တယ်အဲဝဲပြီးတော့ပေါ့နော်ဆက်တာလိုက်တယ်နောက်ပိုင်းမှလူလေးလူတွေကဘလို့ဖြစ်လာလဲဆိုတော့ပေါ့နော် ဒီလို लाइवडा ပူသောပသားတဲ့သူတွေအားဆိုလို့ချင်းဒီဒီပို့ဖို့ကဒီတိုးကျင်ဆိုလည်းဒီခုံုံကြိုက်တယ်ဟိုပြီးဆိုပြီးမဲ့လည်းပေါ့နော်ဒီပကက်လဲထိုင်လို့ပြုလို့ရတယ်ဆိုလည်းအနေနဲ့ပေါ့နော်ပြီးတော့အဝေးကလားတဲ့ခါကျတော့လည်းလွယ်တဲ့ကူထဲထာလို့လည်းလွယ်ကူတယ်နှီးနှားမှလည်းမှားရလဲအဆင်ပြေတဲ့ခါကျတော့ပေါ့နော်ဒီပကက်ကိုပဲဒီတိုးကျင်ဆိုလည်းဒီ တရုတ်သပွဲတွေခုံနေအစာဘောเนาะဒီပခတ်ကိုဟိုဆက်တာလာပဲဖြစ်တယ်ဘောเนาะတလူဒီဒေတာအတူတွေအဲ့ယွာနာလိုတွေခေါ်တာကတော့ဒီပခတ်ကိုဟိုပယ်တော့မခေါ်ဘဲနဲ့ဘောเนาะအဲတိုးကျင်လိုပဲသူတို့ကခေါ်ကြတယ်တိုင်စရာခုံသပွဲဘောเนาะအဲဒီမှာရှိတဲ့ нэт တွေမြတ်တဲ့ပုံစံတွေညာအပြားရှိပုံရတယ်တဲ့ဘာကြောင့်လဲဆိုတော့ဒီဘဘိုးကလည်းတောင်းတာကဘောเนาะခုံနေသပွဲတွေတောင်းတဲ့ခါကသူတို့လည်း нэт တွေပါနေစီဝေးလောက်တဲ့ခါမှာမလုံးမလောက်ဖြစ်လို့နေမှာဘောเนาะအဲအဲ့ကြောင့်မလို့အဲအစာဘိုင်းမှာအဲ့ရစားလိုက်တယ် အဲပ ेद နာအခုချိန်ဒီပေါ့နော်လာရောက်ပူဇော်ပါတဲ့သူတွေညာဆိုတော့ရှင်ပက်ကက်တွေပဲအဲဒီတိုးကျင့်ဆိုလဲခုံနေအစားပေါ့နော်အစားထိုးပြီးတော့ဒီပက်ကက်တွေကိုစင်ပေးကြတာပဲဖြစ်တယ်ပေါ့နော်အဲ time လိုကတော့ဒီပက်ကက်ကိုပယ်လို့ခေါ်တယ်ပေါ့နော် အခုဒီမှာရှိတဲ့ဘဘွားဆိုလို့ရှိရင်လည်းဒါမြန်မာပြည်နဲ့ရှင်ပြရမှာဆိုလို့ရှိရင်ကျွန်တော်တို့အဲသူ့လေးဘဘွားကြီးတို့ຫມော်ဘီဘဘွားကြီးတို့အဲအဲ့လိုပုံစံမျိုးပေါ့နော်ဒီဟာလည်းမျိုးနယ်ကိုစောင့်ရှောက်တယ်ဘဘွားကြီးဖြစ်တယ်ပေါ့နော်အဲဒါပေမဲ့အဲနိုင်စင်နေမှာရှိတဲ့ဒီဘဘိုးတွေဘဘားတွေကိုပေါ့နော်လူတွေတော်တော်များများပူဇော်ပတ်သတ်ကြတာကတော့အချို့နေရာတွေနဲ့တခြားပစ္စည်းတွေပဲရှိတယ်ပေါ့နော်ဒါပေမဲ့ဒီနိုင်စင်နေကျတော့အရန်ကိုမှာထူးဆန်းတယ်ပေါ့နော်ပကတ်တွေနဲ့ကြီးပဲပူဇော်ပတ်သတ်တာကိုမြင်တွေ့ရတဲ့အခါကျတော့ထိုင်းနိုင်ငံမှာဆိုလို့ရှိရင်ဒီနိုင်စင်တစ်ခုပဲ ရှိတယ်လို့လောင်းဆိုလိုရတယ်ပေါ့နော်တခြားနေဆိုင်တွေမှာအခုလိုမျိုးပကတ်တွေပူဇော်ပတ်တာထားတာမရှိတလောက်ကိုရှာပါတယ်ပေါ့နော်၄ညလေးရဆိုပြီးအရန်နဲ့ထူးစန်းတဲ့ညလေးတနေရဖြစ်လို့ပေါ့နော်အခုနေနဲ့လဲပြန်လဲပြီးတော့မိစွေတွေကိုမျှဝေတင်ဆက်ပေးတာဖြစ်တယ်ပေါ့နော်အခုကြည့်ချုနေတဲ့ကျွန်တော်ရည်ကိုမောင်မားနေတဲ့ဒီထိုင်းမှာနေတယ်ဆိုလို့ရှိပေါ့နော်အဲ့ဒီ data မှာရှိလို့ရှိရင်လည်း bio လေးတွေရိုက်ပြီးလဲပို့လာပေးပါဦးပေါ့နော်ပြီးတော့လည်းခီးသွွားလိုက်နေတယ်ပေါ့နော်အဲ့ဒီညလေးကိုရောက်တို့ရှိလို့ရှိရင်ဝင်ရောက်ပြီးတော့ share ခဏလေးပါလေတောင်းကြုပ်ပေါ့နော် แลนจอนนูพ่อๆชีโกยောက်တဲ့အခါမှာချက်က <laughs> နေနေပါလေမြားအဲတောင်းတဲ့အခါပေါ့เนาะချက်ကနေရရရင်လည်းကျွန်တော်တို့ပြေးပါအောင်ပေါ့เนาะဟုတ်ကဲ့ပါဒီနေ့တင်ဆက်ပေးတဲ့စီစဉ်လေးကလည်းဒီနေ့အတင်းပြီးဆုံးပါပြီခင်ဗျာကျွန်တော်ရဲ့စီစဉ်လေးကိုအဆုံးထိအောင်ကြီးစုပေးကြလဲကြီးစုသူတွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါလဲခင်ဗျာနောက်ရက်ပြတ်ပါတယ်တခြားစိတ်ဝင်စားစရာအကြောင်းတွေပရလော့ကဖျက်မှန်အကြောင်းရလေးတွေအခုလိုမျိုးထူးထူးဆန်းဆန်းအကြောင်းရလေးတွေကိုကျွန်တော်ရှာဖွေစူးစမ်းတင်ဆက်ပေးပါအောင်ပဲခင်ဗျာအားလုံးပဲကောင်းသောညလေးဖြစ်ပါစေခင်ဗျာနှလုံးစိတ်ဝင်အေးချမ်းကြပါစေခင်ဗျာ